ဒေါင်းလုံးမျိုးဆက်တန်ကျက်အဖွဲ့ဝင်တွေကိုဗုဒ္ဓထောင်တရားရုံးကအလုံးနဲ့ထောင်ဒဏ်တစ်နှစ်ချမှတ်လိုက်ပါတယ်ဒီသတင်းကိုချမ်းမြေမောင်ကပေးပို့ထားပါတယ်ခင်ဗျာကြံရင်းတန်ကျက်ဖျော်ဖြေမှုတွေနဲ့ပတ်သက်ပြီးဒေါင်းလုံးမျိုးဆက်တန်ကျက်အဖွဲ့ဝင်တွေဖြစ်တဲ့ကိုစီရောင်လင်းအပါဝင်6ဦးကိုနိုဝင်ဘာ18ရက်နေ့ကနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှ95ကကြီးနဲ့ဗုဒ္ဓထောင်မြို့နယ်တရားရုံးကထောင်ဒဏ်တစ်နှစ်ချမှတ်လိုက်တာပါအမှုမှာဆွဲဆိုခြင်းခံထားရတဲ့တန်ကျက်အဖွဲ့ဝင်တဦးဖြစ်တဲ့ကိုချေုံကတော့အခုမှုနဲ့တက်ဆိုင်ခြင်းမရှိတဲ့အတွက်တရားရုံးကတရားသေးလွတ်ပေးခဲ့ပါတယ်အခုလိုတန်ကျက်အဖွဲ့ဝင်တွေကိုတက်မတော်ကတရားဆွဲဆိုတာဟာနိုင်ငံရေးအရဖိနှိပ်ခံရတာဖြစ်တယ်လို့ဒီကိစ္စတွေထပ်မဖြစ်ဖို့ဆိုရင်တက်မတော်ကနိုင်ငံရေးကနေအပြေးပိုင်ထွက်သွားဖို့လိုတယ်လို့တန်ကျက်အဖွဲ့ဝင်တွေကတရားရုံးအထက်မှာပြောဆိုခဲ့ပါတယ်ချတဲ့ပြစ်ဒဏ်ကိုကျွန်တော်လုံးဝအကျဉ်းချုပ်မဖြစ်ဘူးတရားရုံးတွေကနိုင်ငံတော်ကိုကိုးစားပြုတယ်အဲ့တော့နိုင်ငံတော်ကိုကိုးစားပြုတဲ့တရားရုံးတွေကပြည်သူကိုမျက်နှာမူပဲနဲ့စစ်တပ်ကိုမျက်နှာမူချတဲ့အမိန့်လို့ကျွန်တော်ကယူဆတယ်တိုင်းပြည်မှာပြည်သူလူထုကိုတရားစွဲထောင်ချနေတဲ့စစ်တပ်သိက္ခာရှိတဲ့အဖွဲ့ကြီးမဟုတ်ပါဘူးအဲ့လိုသိက္ခာမရှိတဲ့အဖွဲ့ကြီးကကျွန်တော်တိုင်းပြည်အတွက်ဒီလိုပဲဖြစ်ပါတယ်စစ်တပ်ကဖိလိမ်ပါပဲအဲ့ဒီကတိုင်းပြည်ကောင်းစားဖို့အတွက်ကိုစစ်တပ်ကိုနိုင်ငံရေးကဖိအားပေးဖို့ကျွန်တော်လိုအပ်တယ်အဲ့တော့အပြင်မှာရှိတဲ့သူတွေအားလုံးတောင်းလျှောက်စစ်တပ်ကိုတတိုက်ဖိအားပေးတာကိုကျွန်တော်ဒီကနေ့စစ်တပ်ရဲ့ခံပါတယ်တန်တန်ရက်ဆိုတာတကယ်အမှန်တရားတစ်ခုပြည်သူတို့တိုင်တည်းပြောတဲ့ဟာမြန်မာနိုင်ငံမှာစစ်တပ်တစ်ခုလည်းရှိတယ်ကျွန်တော်ဒီတန်ကျပ်စာသားတွေနဲ့ပဲဒီလူတွေကပဲထိုးတာအဲ့တော့တိုင်းစစ်ဌာနချုပ်တွေဖွဲပြီးတော့တပ်နယ်တွေဖွဲပြီးတော့ပုံမှန်တွေအများကြီးဖွဲပြီးတော့ရုံးနယ်တွေအများကြီးမှာဆွဲထားတယ်ပြီးတော့ပြမှုတစ်ခုကိုပြက်တာတစ်ခုပေးလို့မရဘူးလို့တို့တရားဥပဒေမှာကြာဆန်းလာတယ်။တို့ပုံမှန်ငါးအကကြီးနဲ့ထောင်းတဲ့အလုံးနဲ့ထောင်းတဲ့တစ်နှစ်မြန်မာမှာခြာယူသွားပြီ။အုပ်ဘိုးတော်မှာခြာတယ်။တက်ပြီး၆ယောက်ကကြီးနဲ့ထပ်ဆွဲထားနေတယ်။အဲ့တော့စစ်တပ်ကကျွန်တော်တို့နိုင်ငံရေးရလည်းဖိလိုက်တယ်။ဥပဒေရလည်းကျွန်တော်တို့အနိုင်ကျင့်နေတယ်။ဟာဒီလိုစစ်တပ်မျိုးတို့မရှိတာမှပုံကောင်းတယ်။ပြီးခဲ့တဲ့အော်တိုဘာ30ရက်နေ့ကလည်းတန်ကျဲအဖွဲ့ဝင်တွေကိုမြန်ကုန်မြို့နယ်တရားရုံးကနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်95ကကြီးနဲ့ထောင်ဒဏ်တစ်နှစ်ချမှတ်ခဲ့ပါတယ်တရားရုံးနေုံကချမှတ်ခဲ့တဲ့ထောင်ဒဏ်တစ်နှစ်စီမှာတပေါင်းနဲ့ကြာခံဖို့မဟုတ်ဘဲတခြားစီကြာခံဖို့အမိန့်ချမှတ်ခဲ့တာပါချုပ်ရက်တွေကိုတော့ထုံးထုတ်ခံစားခွင့်ပြုခဲ့တယ်လို့တန်ကျက်အဖွဲ့ဝင်တွေကလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းနေကပြောပါတယ်မြန်ငုံမှာချတာက30ရက်10လ2019ကနေပြီးတွက်လို့ရှိရင်တစ်နှစ်ဒီမှာအခု18ရက်17လ2019ကတွက်လို့ရှိရင်တစ်နှစ်အဲ့မှာမှမြန်ငုံမှုနဲ့ပတ်သက်ပြီးချုပ်ရက်ထုတ်လုပ်ခံစားခွင့်ရှိရဒီဗုဒ္ဓထောင်မှုနဲ့ပတ်သက်ပြီးတော့မှချုပ်ရထုတ်လုပ်ခံစားခွင့်ရှိအမှုတွေကတိကျဆုံးဟုတ်တယ်လဲအချိန်ကတော့တိုက်ဆိုင်မှုရှိတာเนาะအမှုကတော့တိကျတန်ကျက်အဖွဲ့ဝင်တွေကို95ကကြီးနဲ့တရားရုံးနေုံကထောင်နဲ့တနည်းစီချမှတ်ခဲ့ပြီးဆိုပေမဲ့အဲ့ဒီတရားရုံးနေုံမှာပဲတက်မတော်ကဆွဲဆိုထားတဲ့စက်တော်ရေးဥပဒေပုံမှ66ကကြီးမှုကိုဆက်လက်ရင်ဆိုင်ရအောင်ပါဆက်လက်ပြီးတော့လဲတန်ကျက်အဖွဲ့ဝင်3ဦးကို AR တိုင်းဒေသကြီး၄မြို့နယ်မှာတက်မတော်ကတရားဆွဲဆိုထားပါသေးတယ်ကျွန်တော်ချမ်းမြေပေါ်မှာ